မနေ့မြို့တော်စီပဒါရေးကော်မတီပိုင်မော်တော်ယာဉ်ဌာနမှာဂျွန်လဆယ်ရည်နေ့မနက်ပိုင်းကဘုံခွဲတိုက်ခိုက်ခံရကြောင်းစီတဲ့ယာဉ်တစ်စီးမိလောင်ပျက်စီးခဲ့ပါတယ်။ချက်မြတ်တာစီမြို့နယ်60နှစ်လန်း100နာရီနဲ့100ချောင်းလန်းကြားကစီပဒါရေးကော်မတီရဲ့မော်တော်ယာဉ်ဌာနတွင်မှဒီပေါက်ကွဲမှုဖြစ်ပွားခဲ့တာပါ။မော်တော်ကစားမိလောင်တာမျိုးမဟုတ်ပဲလက်လုပ်ဘုံနဲ့ဖောက်ခွဲတာမျိုးဖြစ်နို
ဒီလိုရှိရင်ညံမှုကြောတာကြည့်လို့ဒီကောင်းတဲ့ညံတို့ရေးကြောတာကြည့်ရတဲ့ရှိတာဝတ်ချီကူပြီးတော့ဗီလောက်ပောက်ွယ်မှုနဲ့ပတ်သက်ပြီးတွေ့ရှိရတဲ့ဗီဒီယိုတစ်ခုမှာစီတရင်ဟာမီလောင်ခဲ့ပြီမဲ့အဲ့ဒီအဆောက်အုံတွင်ကတခြားရင်တွေကိုတော့မီလောင်တာမျိုးမရှိတာကိုတွေ့ရပါတယ်မီလောင်ပောက်ွယ်တဲ့နေရာကိုမီးသက်တက်ဖောက်ဝင်နေလာရောက်နှင်းသက်ခဲ့ပြီးစီပေါ်စာကားနဲ့အဆောက်အုံပျက
ကြာပြီလို့ရှိရင်အဲ့ဒီပေါက်ခွဲတဲ့ကြာပြီးပြီးချင်းမှာပဲကျွန်တော်တို့မိခိုးတွေအများကြီးထွက်လာတယ်အဲ့နောက်ပိုင်းမှာကျွန်တော်တို့သိရတာကြတော့စီပေါ်စာကမှာဘုံထောင်ကိုကွဲတယ်လို့သိရတယ်အတန်းကတော့လုံးဝအကျယ်ကြီးပဲစီပေါ်စာဖြစ်တဲ့အတွက်အဲ့ဒါကွဲပြီးတော့အဲ့ဒါကလည်းကွဲပြီးတော့အတန်းထက်ထွက်လာတယ်ပေါ့နော်အဲစုစုပေါင်းဆိုရင်တော့အတန်းအဲ့လိုမျိုးပေါက်ခွဲတဲ့အတန်းတုံးခုထိက
để lâu chân tập khách hàng này cái sao để phiền này đâu sức công sĩ ở chỗ này nhà đường ở trên ngã sau này là phóng qua tay khách hàng là để xin đi vào này các nhá.